ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်22ရက်3လ61ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာရှုဖို့အကျဉ်းချုပ်မှခြင်းကိဉ္စုကောပမတုတ်တရားတော်နိုင်တဲ့ခါကြလေရှင်ဘုရားခင်ကုရမကြီးသည်1992ကျင်းတိုင်းတိုင်းအရေးကြီးတဲ့စကားကိုပါတယ်ဆိုတာဒကာဓမ္မတွေမှတ်ရလိမ့်မယ်နော်ဘယ်လိုများကုရကြီးကရေးစည်းပြောပါလိမ့်မလဲလို့ဘုရားခင်ကုရမကြီးကရေးစည်းပြောပါလိမ့်မလဲလို့ဒကာဓမ္မတွေစူးစူးဆိုက်ဆိုက်ပဲမှတ်ကြပါနော်ကုရမကြီးကပြန်1992ကျင်းတိုင်းတိုင်းမှားတယ်ဆိုတော့ဖြင့်ဘောတမင်းညရေးကြည့်လို့မှားတာမဟုတ်ပါလားအလုံးအလုံးရေးကြည့်လို့မှားတယ်ဆိုတဲ့ဥစ္စာဖြင့်တက်ရုံမှားစရာမရှိပါဘူးအဲဒီမှားတဲ့အတိုင်းဘုန်းကြီးတို့ဓမ္မတွေပြည့်စက်ရတော့မယ်ဆိုတဲ့ဥစ္စာသိသိချာချာမှတ်ရလိမ့်မယ်အားလုံးခန္ဓာစသိမ့်မငြိမ့်တဲ့ပုဂ္ဂိုလ်ဟူသမျှဖြင့်ကိစ္စရလိမ့်မယ်ခန္ဓာစသိမ့်ငြိမ့်တဲ့ပုဂ္ဂိုလ်တွေတော့မှားတော့ဒါရေးမကြည့်တော့ပါဘူးခန္ဓာသတ်သိမငြိမ့်သေးတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်ဩဘုရားကြီး1992ကျင်းတိုင်းတိုင်းမှာတာဖြင့်တို့ကသမဉ္ဇဏနဲ့ဆောင်လည်းမရဘူးသမဉ္ဇစိတ်ကူးလေးနဲ့နေလို့မတော်ဘူးခိုင်းတာလုပ်ပြီးဒီကလည်းပြောတာမှတ်ပြီးခိုင်းတာလုပ်ဖို့အရေးဟာဖြင့်ရေးကြည့်တဲ့ပုဂ္ဂိုလ်ကရှိတယ်ဆိုရင်မသိတဲ့ပုဂ္ဂိုလ်ကရောင်ချာချာလုံးနေလို့မတော်ဘူးရေးကြည့်ပါတယ်ဆိုတဲ့စိတ်ထားပြင်းပြရမယ်ဆိုတာကိုလည်းမှတ်ကြပါဒါကြောင့်ဘုန်းကြီးတစ်ပါးလိုလိုသတိပေးရတယ်လို့ဥက္ကမောင်းတို့မှတ်ရလိမ့်မယ်နော်။ဘုရားတော်မှာ1992ကျင်းမှာတော့ဘုန်းကြီးတို့ဘုန်းကြီးတစ်ပါးခဏခဏသတိပေးရမှာပေါ့။ဘုရား45ပါးနဲ့နေသွားတာပဲ1992ကျင်းတိုင်းတိုင်းမှာသွားတယ်ဆိုတော့တော်တော်ရေးကြည့်တယ်ဆိုတဲ့အဓိပ္ပာယ်ရှင်းတယ်။ဘာတုံးဆိုတော့ဇာတဘိက္ခွေမာပမာတ္တထာဘိက္ခွေယံတို့ဇာတခန္ဓာကိုဥပဒနာရှိကြခန္ဓာဘာလို့วะမာပမာရထသာယသမီးစီပွားရေးကြောင့်မေ့မနေနဲ့သာယသမီးစီပွားရေးကြောင့်ဘာလဲခန္ဓာဥပဒနာရှိတဲ့အလို့ကိုသာယသမီးစီပွားရေးကြောင့်မေ့မနေနဲ့ဟောဘုရားခင်ကိုရမကြီးခန္ဓာဥပဒနာရှိကြသိချာချာမှားနော်သာယသမီးစီဝါးကြောင့်တော့ဩသာယသမီးစီဝါးကြောင့်တော့မဲ့မနေကြနှင်းလို့လို့မှားထားပြန်တော့ဩတော်တော်ရေးကြည့်တဲ့စကားပါလားဆိုတော့ပေါ်မလာဘူးတော်တော်ရေးကြည့်တဲ့စကားဆိုတော့ပေါ်ပြီးဒီကလာလာတော့ဒကာဓမ္မတွေကမသိတဲ့ပုဂ္ဂိုလ်ကတော်နေလို့တော်ပါမလားမသိတဲ့ပုဂ္ဂိုလ်ကတော်မနေကြပါနဲ့ဆိုတော့ဘုန်းကြီးတို့ကဘုရားဣတိသားတွေဖြစ်နေတော့ဒဂရမတွေမှားပြန်ဒဂရမတွေကတော့ဒီကလည်းကျင့်ကျင်သီးကမဟုတ်တော့ဘူးဘုန်းတက်သည့်ထားတာကလေးကလည်းနေပိတကလာနေပြန်တော့မသိကြတော့ဘူးအရေးကြီးတာကိုအရေးကြီးသလိုဇာသမားကကောင်းရာကိုညွှန်ပြရမယ်ဆိုတဲ့ဝတ္တရားရှိဒါကြောင့်ဇာယတဘိက္ခွေဘိက္ခွေငါးချက်သာတိများတို့ဇာယတသမထဥပဒနာလုပ်ဖို့ရှုကြကွာဥပဒနာလို့ရှုကြပါပေါ့ဗျာမာပမာရထသာယသမီးစီပွားရေးကြောင့်မေ့လျော့ပော့ဆမနေလိုက်ပါနဲ့သာယသမီးစီပွားရေးကြောင့်ဗါတဲ့ဘာလို့နေရပါတယ်မင်းတို့ဒီလိုမလုပ်လို့ရှင်ဘာဖြစ်မလဲလို့မေးတဲ့အခါကျတော့မှပစ္စာတရားညောင်ဆုံးလျောင်းဆက်တဲ့အခါကာလကြမှမင်းတို့ဒီတဲ့ခန္ဓာရရရသေရညာဆောင်လျောင်းဆက်ရဥမာပဲကွာကိုယ့်ရကန်းထဲမှာကိုယ်သေးဖို့ရကိစ္စရှိကြသေးတယ်ကိုဗျာမရှိကြပဲဘူးအဲ့ဒီရှိတဲ့ခါကျတော့မှဝိပရိသာရိနောဩငါဒီသာယသမီးစီဝါယိလိုက်နေတဲ့တဲ့ငါဖြင့်ခဲကြီးခက်ပါဘောလားလို့နှလုံးမသာရခြင်းရှိကြကုန်ဒီမာဟုဝတ္ထအဲ့ဒီချိန်ကြမှာမဖြစ်ကြကုန်လင်
ဘာဓမီရှိဘွားရဲ့ကြောင့်ဒီချိန်ကျမှမင်းတို့ဒီမျက်ကြီးငယ်မကြကြနဲ့ဟုတ်ပါဘူး။အဲဒါပြန်ဥက္ကမောင်ဒါရေးမရှိဘူးလားရှိပါဘူး။1992ချိန်တော့ဟုတ်ပါဘူး။ဘိရက3ပုံကိုချုံးလိုက်တဲ့အခါကျတော့ဒီပါရာတွေဒီလိုဓာရဘိက္ခုမာပမာရတ္ထဆိုတဲ့မှားလုံးတွေကိုစုလိုက်လို့ရှင်းရင်ဖြင့်1992ချိန်တိုင်နေရှေ့ဆရာတွေမှတ်ထားကြတယ်နော်။ဟုတ်ပါဘူး။ gain ဒါပြန်ဒကာရမတွေဘုန်းကြီးနေကွာအာလုံးတန်ဃာတော်တွေရောဒီဒကာရမတွေရောတေယညောင်ဆောင်ကတော့တေယအိယာကတော့ဖြင့်ချစ်တို့ခမရတို့တွေ့ကြကြုံကြရမှာမလွဲတမ်းပေါ့ဗျာ။ဘုလိုဥပဒနာတွေကရှိမလားဒါနသီလတွေကချို့တဲ့ဥပဒနာအလုပ်ကလည်းမလုပ်ဖဲနေပြီဆိုမှဖြင့်ကိုတယောက်တည်းမြင်ရတဲ့ကိစ္စလာလိမ့်မယ်တဲ့ဥက္ကမောင်ပါပါဗျာတရားဓမ္မတို့ဘယ်လိုမြင်ရမှာလဲကိုတယောက်ချင်းမြင်ရတဲ့ကိစ္စတွေလာလိမ့်မယ်လို့မောင်ထွန်းလိုင်းတို့မောင်ကိုတို့မှတ်ရမယ်ပါပါဗျာကိုတယောက်ချင်းမြင်ရတဲ့ကိစ္စဆိုတော့တရားဓမ္မတို့ဘယ်လိုမှလည်းပြောလို့တိုင်မင်းလည်းအခုညီတောင်းလို့မရတဲ့ကိစ္စဆိုလို့တဲ့ပါပါဗျာတရားရတရားတော်မယ်ဆိုတော့မရဏသာနာဆိုးဆိုးတယ်ဆိုတော့ဒေဂန်ဒီဆိုးပေါ့ဗျာနော်အဲ့ဒီဒေဂန်ဒီဆိုးဒီကားလို့ဆိုရင်ဆိုးဆိုးကလည်းဆိုးရတယ်ဒေဂန်နီးမှလည်းစောရတယ်လို့ဒဂရဆရာမြတ်နှမျိုးပြထားတာရှိအဲ့ဒီဒေဂန်နီးကျော်ကကိုကသာယသမီးရှိဝဲကြောင့်ဥပဒနာလုပ်ကြည့်အမေကြီးမေ့ပြီးကာလသာလူလာမြောက်ဖို့နမိန်အောင်နေရာချထားရေးဒါရီသာရေးဆိုင်ပြီးကာလထိုက်တန်တဲ့ပုဂ္ဂိုလ်နဲ့အင်္ဂမကျဘူးဒါရီသာလောင်းဝအောင်ရွှေဆောင်ပြီးနေကြမယ်ဆိုလို့ရှိရင်ဖြင့်ဥပဒနာလောက်ကချွတ်တယ်ပါတယ်မချွတ်တယ်ကြပဲအဲ့ဒီကဲဆိုချွတ်တယ်တဲ့ခါကျတော့ဘုရားလည်းမနေတာသေးရသွားရတဲ့ကိစ္စကြီးကလည်းကျုံးလာနော်ကျုံးလာတဲ့ခါကျဘုံနဲ့လည်းမသေးသေးတော့ဥက္ကမောင်ကြီးဖွင့်နေကြီးတွေမြန်လာတာဖွင့်နေကြီးတွေမြန်လာတော့ဘာဩငါဒီကားလို့ဆိုရင်တိရိစ္ဆာန်ဘုံသွားရုံနဲ့တနည်းအားဖြင့်ငရဲသွားရုံနဲ့ငါဒီသားရဲ့သမီးရှိွားရင်လည်းအချိန်ပြုံးခဲ့တာလေအခုဖြင့်ကိုကျွန်းနေပါပေါ့လားငါသွားမယ်လမ်းကလမ်းဆိုးကြီးနဲ့လမ်းကျန်းကြီးပါလားဆိုတော့ပေါ်လာပါပါပေးပါလားဒီအချိန်မှာပေးပါဘုရားဩဘုန်းကြီးတရားဓမ္မတွေအခုဖေးလိမ်ပြုပြင်ဆင်ရင်ပြီးဒီကလာရှိွားတွေတိုးတက်နေကြတာလေဆရာသမားတွေနေတော့အလုံးတန်တာတွေကဝမ်းသာကြပါလေတဲ့ပြေးနိုင်ကြတယ်ကန်းနိုင်ကြတယ်လူနိုင်ကြတယ်လူနိုင်သာနာကြီးကြီးပွားတယ်ဆိုတော့ဝမ်းသာကြညားတော့လေလူရဲလို့ဟာနေတော့ကိုယ့်အတွက်မှလည်းဒကာဓမ္မတွေမြည်ကြည့်ငယ်မကြရဘူးလေ။မှန်ပါပါဗျာ။ဒကာနီးမှနော်။မှန်ပါပါဗျာ။ဒကာနီးမရဏသနာဇောတွေစောလာတဲ့မှာခွင့်နေကြည့်တယ်မြင်။ငရဲဦးကြီးတွေကလည်းတဘောပဲသူပြီးငရဲမေးတွေကတဟုံးဟုံးတော့။ဒါငရဲကောမှနမိတ်မြန်းလား။မှန်ပါပါဗျာ။မြတ်ရွှေသေးလားဗျာ။မသေးပါဘူး။ဒကာဓမ္မတို့မသေးခင်မြင်ရတယ်လို့နော်။မှန်ပါပါဗျာ။စင်္ဆာနာထောင်ကြပါဒကာဓမ္မတို့။အခုပြောတော့မြေကြီးကြရမှာဆိုရင်လုံးလို့ဆရာဘုန်းကြီးပြောနေတယ်ဆိုတော့မှတ်လိုက်စမ်းပါမှန်ပါဗျာအခုသာနာသမီးနဲ့ဆွေနှမျိုးနဲ့ပြောတော့နောက်ဆုံးပြီးမြေကြီးကြရမှာဆိုလို့လုံးတင်တယ်လို့လုံးထားပါဆိုတော့တိုက်တွန်းကြံလုံးလို့ဆရာခင်ကိုရမကြီးကလည်းဟောဘုန်းကြီးတို့ကလည်းဖြစ်ဆော့ပြီးပြောဒါကလည်းပဲပြိတ္တာဘုံသွားမဲ့ပုဂ္ဂိုလ်ကြတော့သေကန်နီးမှာပဲတောင်ကြီးတွေ၆ကြီးတွေကြီးတွေဈာကြီးတွေမြန်းမှန်ပါဗျာမကိုကောင်းသေးရဲ့လားကောင်းပါဗျာဒီချိန်ကြတော့မှကိုမားခဲ့တာတော့မသိဘူးလားသိပါဘူး။ဟောငါနေဆိုးနေခဲ့လို့အသေးဆိုးဖြင့်တွေ့ပေါ့။အနေဆိုးနေခဲ့လို့ပါလား။သိပါဘူး။ဒကာဓမ္မတို့အားလုံးပဲနော်။အမတန်ရေးကြည့်လို့ဘုရားခင်ကိုရမရေး1990ချိန်တိုင်းတိုင်းပြီးကသုံးဖို့ဆုလိုက်တဲ့အခါဒါတွေမှားတဲ့ဥစ္စာဒကာတစ်တို့သမညာရေးလို့ဆိုကြမလားဗျာ။သိပါဘူး။မဆိုကြပါနဲ့တဲ့ဒကာဓမ္မတို့အမတန်ရေးကြည့်ပါလေဆိုတာဖြင့်ပေါ်လာကြပါပြီနော်။အဲငရဲသွားမဲ့ပုဂ္ဂိုလ်ပြင်ငရဲမိတွေငရဲဦးကြီးတွေမသေးခင်ကမြင်ရပါတယ်ပရိသတ်မောင်သွားမဲ့ပုဂ္ဂိုလ်ပြင်လည်းအဲတရိသန်တို့ဤသွားပုံလာပုံမူရာတွေတော်တွေတောင်းနေမြင်ရလို့ဒိဋ္ဌာဘုံသွားမဲ့ပုဂ္ဂိုလ်ပြင်၆ကြည့်တွေကြားကြည့်တွေမြင်ရလို့နတ်ပြေသွားမဲ့ပုဂ္ဂိုလ်ပြင်လည်းဒကာဓမ္မတို့နတ်သမီးပိတ်မှန်ပရိသတ်ပင်နေမြင်ရလို့နော်သို့တော်သာထားပါဦးတဲ့ကိုအရေးကဘယ်လေးပါသွားဖို့ရနမိတ်တွေကမြင်ပြီးဒီကလာလာတော့ဘုရားလက်သေးရတော့မဒီတောင်ကလည်းမတက်နိုင်မြင်ရတာကလည်းမကောင်းဆိုတော့ပြက်လက်ကလေးလှမ်းပြီးမြေကြီးတွေကဟိုဘက်တွေပဲစီးကြတယ်အစကားစီးကြတာလားတဲ့ကိုကျိုးနေဖို့လို့ဝန်းနေတာလားဝန်းနေပါဘူးဗျာကြောက်စရာကောင်းရင်တရားဓမ္မတို့
အမတမအရေးကြီးလို့ဆရာသမားလဲကူညီဆုံးမနေတယ်ဆိုတာပေါ်ကြပါလားဒါခင်ဗျားတို့ကိုချောင်းနေတဲ့စကားလို့ဒီလိုမြည်နေ1992ကြိမ်ဆိုတော့ဥက္ကမောင်6တာလားဟုတ်ပါဘူးအားတို့ဆရာခွန်ကြီးကတို့ကိုဥပဒနာအထုတ်စေခြင်းလုံးလို့လူကျင်တန်းတန်ဃာရေလူတန်းပိတ်ကန်တာကိုပိတ်ကန်စေခြင်းလုံးလို့ဒီလိုပြောနေတယ်လို့ဒီအချိန်နေမอยู่ပါနဲ့ဘုရားကိုယ်တိုင်ဟောလို့ဆရာခွန်ကြီးတစ်ဆင့်ပြောတယ်လို့ဆိုရတာယူလိုက်ပါတော့ဟုတ်ပါဘူးဘုရားကိုယ်တိုင်ဟောတဲ့အတွက်ဆရာခွန်ကြီးကတစ်ဆင့်ပြောတဲ့ကိစ္စကိုသာသေးသေးချာချာမှတ်ကြပါတော့ဆိုတော့ဆရာပြောရနော်ဟုတ်ပါဘူးတကားဝရေပဲချင်းချက်မှမြေကြပါလိမ့်ညာဒါပြီးလို့သိရတော့မယ်နော်တကားတော့ခေါင်းပေါ်မြဲမျက်ပြူကလည်းဆိုင်တကားဓမ္မတွေမြေတွေကလည်းကြဘုန်းကလည်းနဲလိုက်တာလွန်လို့ပေါ့ဗျာဘုန်းနဲလိုက်တာလည်းလွန်လို့ဘာကြောင့်သူနဲပါလိမ့်မလို့မေးတော့လေပြောချင်ကမရှိဘူးပြောချင်ကဘယ်နဲ့ဖြင့်ဩငါဒီသားသာကိစ္စသမီးကိစ္စခင်မွန်းကိစ္စတွေနဲ့လူကိစ္စတွေလိုက်ပြီးဒီကလာနေတဲ့အတွက်ငါတွေကိုရဲကိုတာဖြစ်တဲ့အသေးဖြောင်းတယ်လို့မလုပ်ဘူးပဲနဲ့အသေးဆိုးအနေဆိုးနေခဲ့လို့ငါအဖြစ်သွားရမယ်လမ်းကဖြစ်ရင်အသေးဆိုးအသေးပြီးဒီကလာနောက်ဖြစ်ရမယ်လမ်းကြီးရဖြစ်ကိုယူနေပေါ့ဒါပဲပုဂ္ဂိုလ်မှာဖြစ်တာပါလိမ့်ဒီကရမအသေးကန်ဒီပုဂ္ဂိုလ်မှာဖြစ်ပါလိမ့်ဒီကရမတွေပဲပုဂ္ဂိုလ်ဖြစ်ပါလိမ့်အဲ့ဒါကြောင့်နဲ့မြေရေကြခြေတော့တရားဟောကံဒီကံတချို့လည်းအတန်လေးထွက်ပြီးကလာမကဲနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတာဥပမာလာသေးပြန်မှန်ပါဘူး။တပည့်အချိန်လာတာပါလေ။ခိုင်းဘယ်လိုနေခဲ့လို့ဘယ်လိုနမိတ်တွေထင်ပါလိမ့်မလို့ဆိုတော့ဇာသမားတွေပြောကြတဲ့စကားနားမတော်မှန်းနဲ့အနေဆိုးနေခဲ့တဲ့အတွက်အသေးဆိုးဖြင့်ကျုံရပြီ။အနေဆိုးနေတဲ့အတွက်ကျုံကြပြီ။ဂိုင်းတရားဓမ္မတို့အခုချိန်ဟာတို့တို့ကဲနိုင်ယူနိုင်တဲ့အချိန်ဆိုတာကိုသဘောကျကြ။ကဲနိုင်ယူနိုင်တဲ့အချိန်တုန်းကကိုကိုကဲကြပါ။ဘာလို့ပါပါလိမ့်။သူများကဲရမှာလားကိုကဲရမှာ။ဩခင်ဗျားတို့ကချော်လဲမှာဆိုတဲ့အခါကျတော့ခြေတော့ကလေးများနောက်ပြီးများပြန်ဆုပ်လိုက်ပြီ။ဒါကကိုကဲတာဟုတ်။အဲလမ်းကင်းလေးပါလေတွေ့တဲ့အခါကျတော့ကိုကိုကဲတာဖြတ်ခနဲ့ခုန်သွားလိုက်။အိုးအဲ့ဒီကဲတွေကကိုကိုကဲတာမဟုတ်သေးပါဘူးဒကာဓမ္မတို့။ခင်ဗျားတို့အဲ့ဒါကိုကဲလိုက်ရတယ်ဆိုတဲ့အိပဲခင်ဗျားတို့ရှင်းပါလေအဲ့ဒါကတော့နော်။ချော်လိုက်မယ်ဆိုတော့ခြေတော်ကလေးများဆွဲရရင်တခါလဲဆွဲမထုတ်ကြဘူးလား။အဲတိတ်ဆောင်သွားမယ်ဆိုကြပြကမတည့်ရဘူး။ဒါဘုရုကဲတာပါလိမ့်မယ်။အဲ့ဒီကဲကဒီကန္နာကြီးကဲတော့ကဲတာပဲမလဲမကွဲအောင်ကဲရတာဖြစ်တယ်အပေသွားဖို့အတွက်ကွဲနေကဲစေတာဟုတ်ပါရဲ့မလဲမကွဲအောင်ကကဲစေတာဥက္ကံဒီဥက္ကမောင်ကြီးတကယ်ချေရရောက်သေးရဲ့အခုဘုန်းကြီးနဲ့တကွဘုရားသခင်ကိုရမကြီးဟောတော်မူတာကဖြင့်ပုဂ္ဂိုလ်ကိုဒီအချိန်ကစကဲပါမလဲမကွဲတဲ့အချိန်ကစပြီးဒီကလာကဲပါဟုတ်ကဲကအကဲမဟုတ်ပါဘူးနော်အဲ့ဒါပြန်မလုပ်ကြမယ်ဆိုတော့အနာကုဥပဒနာရှုရတယ်မှန်ပါဗျာဇာထဘိက္ခွေမာပမာရထဘိက္ခွေရန်တို့ဇာထဥပဒနာရှုကြกว่าမာပမာရထသာယသမီးရှုပွားရေးကြောင့်မေ့မနေနဲ့ဆိုတော့ဥစ္စာသေချာမှောက်ဘူးလားမှန်ပါဗျာပစ္စာသေးအញ្ញံဆောင်လျောင်းဆက်တဲ့အခါကာလကြမှာဝိပရိသာရိနောခွင်းနဲ့ကြည့်တယ်မြင်ငယ်မီငယ်ဝရမြင်တော့ဩငံမှားခြင်းကြီးဖားခဲ့ပြီလို့နှလုံးမသာရခြင်းရှိကြကုန်ဒီမာဟုထအဲ့ဒီချိန်ကြမှာမကယ်နိုင်မယူနိုင်တဲ့ချိန်ကြမှာမဖြစ်ကြပါစေလင်ဘုရားမှားတယ်နော်မှန်ပါဗျာဘုန်းကြီးကတစ်ဆင့်ပြောတာပါမှန်ပါဗျာအချိန်မောင်းဘလို့မှားပါလိမ့်မှန်ပါဗျာဩဒကာဓမ္မတို့တကယ်သနာတဲ့ကိုတော်ကြီးမာကရုဏာတော်ရှင်ကြီးဆိုတာပေါ်ကြမှန်ပါဗျာအဲ့ဒါကျွတ်တို့ကသုကရုဏာသာထားစမ်းပါကျွတ်တို့ကိစ္စကမပေးသေးလို့လို့ကိုရမကြီးကိုခင်ဗျားတို့ကတော်လန်ရင်သေးသလားမလုပ်ကြပါနဲ့မလုပ်ကြပါနဲ့မတော်ပါဘူးသူဟာနိဗ္ဗာန်ဝင်တာတောင်းမှကိုရကြီးဟာဝေဒနာတွေဝန်းလျှောတဲ့ဝေဒနာခံစားပြီးကြီးတော်မူတာကြီးတော်မူတဲ့ကိစ္စဆိုတော့ဘာမှမလာဘူး
ဒါကြတဲ့နိဗ္ဗာန်ဝင်ရတော့မယ်ဆိုတော့ဒီခန္ဓာဝင်ရပြီဟိုခန္ဓာဝင်မရတဲ့ဆိုပြုံးတော်မူပြီးနိဗ္ဗာန်ဝင်သွားသူကိစ္စပြီးနေ1992ချိန်ကသူများကိစ္စပြောခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေ6လန့်ဟောတဲ့တရားလည်းမဟုတ်ပါဘူးအမှန်ကန်လည်းပြောတဲ့တရားလည်းဖြစ်နေတော့ပြောရမယ်ဆရာသမားလည်းဖြစ်နားထောင်တတ်တဲ့ဒကာဓမ္မတွေလည်းဖြစ်နိုင်မယ်လို့ဘုန်းကြီးလည်းယုံကြည်ပြီးပြောတာအဲ့ဒါခင်ဗျားတို့ကကျွတ်တဲ့ပေဒီကလာအနေဆုံးနေကြဦးမယ်ဆိုရင်ဖြင့်ကိုယ့်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်တွေပဲဘယ်လိုဆုံးဖြတ်ချက်ချအောင်မလဲကိုယ့်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်ဖြင့်သာကယ်ခြင်းမရသမီးကယ်ခြင်းမရသာတက်တယ်ခြင်းမရကောက်ဝဲပေးခြင်းမရဆိုတာလောကုတ်ပါပဲကိုယ့်ကိုယ်တောင်မှသူမကယ်နိုင်တဲ့ပုဂ္ဂိုလ်ဟိုအနတ္တကြီးသူကကိုယ်ပိုင်လို့ရှင်လို့ဖြစ်နိုင်မှာဖြစ်နိုင်ပါဘူးအဲ့ဒါကြောင့်ကိုတို့ဘုရုအရင်ကယ်ရမလို့ဖြစ်အဲကိုကိုကဲပြီးဒီကလာအရင်လုံးပြပါဆိုတာကိုဒကာဓမ္မတို့ကောင်းပေါ်မျက်ရည်စီးကြတဲ့အခြေအနေမရောက်ပါစေနဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပြပါတယ်မှန်ပါဘူးခေါ်ကြကြအရန်ဟောပါကံနုတာစနေအရန်ဤငါပြောခဲ့တဲ့မသေးခင်ကဥပဒနာရှုသေးကံဤမှာမျက်ရည်ချင်းငယ်ကြပြီးဝန်းနေတဲ့ကိစ္စတွေမလုံးကြနဲ့ဆိုတဲ့စကားတွေဒုမကံသင်္ချစ်သားတို့ဟာအနုတာစနေငါဖျားတို့ဤကြည်ကျလာစွာသောအဆုံးမစစ်ကြည့်ပါပေသည်လို့ဘုရားမှာတော်မူတယ်။မှန်ပါပါဘုရား။သဘောပါကြ။မှန်ပါပါဘုရား။ဒါဖြင့်ဒကာဓမ္မတို့ဘာလို့အောင်မှာပါလိမ့်မယ်။မှန်ပါပါဘုရား။မလို့ပဲနေရင်ဒေဂန်ကြီးမျက်ရည်ကျရတယ်။မှန်ပါပါဘုရား။မလို့ပဲနေကြရင်မျက်ရည်ကျရလိမ့်မယ်ဆိုတော့ကောင်းကြသေးရဲ့။မှန်ပါပါဘုရား။ကဲနိုင်တဲ့အချိန်ယူနိုင်တဲ့အချိန်ကိုရှိသေးရဲ့။မှန်ပါပါဘုရား။အမတန်နဲ့သွားပြီနော်။ကဲနိုင်ယူနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့အဲ့ဒီချိန်ကြတာအမှန်တန်နဲ့မတော်ဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမေကြီးကဒီစကားကိုအချိန်ပေါင်း1992ချိန်တိုင်တိုင်မှားတယ်ဆိုတာဥက္ကမောင်ချွတ်တို့အရေးပါသူအရေးတပည့်သားမပါပါဘူးသူများရှိတော့သူများအရေးပါသေးလားမှန်ပါဘူးဥဒံရေးချွတ်တို့အရေးတက်တယ်နော်ဘယ်လိုအရေးပါလိမ့်များဝိနည်းရသရဝါဒီသနာတော်မူတဲ့အရေးပဲတက်တက်ပါတရားဝဘယ်လိုအရေးပါလဲဒါပြန်တရားဓမ္မတွေယနေ့ခொနည်းတစ်ပတ်လို့လို့ဒါလေးသတိပေးရတာကလည်းဥက္ကမောင်မပေးရင်မတော်လို့နော်ကဲသဘောပါကြပါဒါပြန်သာယသမီးစီပွားရေးကြောင့်ချိန်နေမဖြုံးမင်းနဲ့အဲလှုပ်ချိန်တော့လှုပ်တာပေါ့ဗျာသူကိစ္စနဲ့ကြီးချိန်နေမသုံးမင်းနဲ့ကိုယ်ကိစ္စကိုယ့်ကိုကဲတင်တဲ့အရေးကိုယ်အရေးထားပြီးလှုပ်လိုက်စမ်းပါကိုယ်ကိုကဲတင်းတဲ့အရေးကိုကိုယ်ရေးထားပြီးဘုန်းကြီးတွေကဓမ္မတွေလှုပ်လိုက်စမ်းပါပြောလိုက်နော်ဒါသဘောပါကြလို့ဓမ္မတွေလှုပ်ပါတော့မယ်ဆိုတဲ့ဂရုကိုဖြင့်ခင်ဗျားတို့ဝန်ထဲမှာထားကြပါတော့ဘာကြောင့်တို့လို့မေးတော့ကိုယ်ကိုကဲတင်တဲ့အလုပ်ဖြစ်နေတယ်ဘုက္ကမောင်ပါတယ်ဘယ်သူမေးစီပါရဲ့ဆိုတာသူများကိုထောက်ပံ့ကူညီတာကိုယ်ကိုပြစ်ထားတယ်ဘုရားရှင်ဘုန်းကြီးနဲ့ကဘုရားဟောတော်မူတာကတော့ဒကာဓမ္မတို့ဘုရုကေတနာပါလေဒါကြောင့်ဇာတာဘိကွေမပမာတ္ထာဥပဒနာရှုကြဧဥပဒနာရှုကြဧဆိုတာကိုယ်ကိုကိုရှုကြကိုယ်ကိုကိုကေတင်ကြပါဆိုတဲ့အကြောင်းကိုလေးစားစွာနဲ့ကိုရမြတ်ကြီးအချိန်ပေါင်း1992ချိန်တိုင်တိုင်မှားလိုက်တဲ့ဥစ္စာဘုန်းကြီးဒကာဓမ္မတွေကပေါ်ပေါ်တန်တန်စကားရဲ့လို့မယူလိုက်ကြပါနဲ့ဆိုတာအထူးပဲသတိပေးပါလေမပေးသင့်ဘူးခိုင်းဒါဖြင့်လုတ်ပါတော့မယ်ဆိုတော့ဩဘယ်နဲ့ကြောင်ဒကာဓမ္မတွေဒီကားလို့ဆိုရင်ဘုရားဘယ်နဲ့ကြောင်မှားပါလိမ့်မလို့ဆိုတော့အကိုလေးတစ်ခုပြလိုက်နော်အကိုလေးတစ်ခုပြလိုက်တော့ပရပိုက်ရန်တွေကမေးရှင်သာရိပုတ္တရာရှင်သာရိပုတ္တရာရှင်ဘုရားကတော့ပညာရာမှာဘုရားအောက်ဣတိရရတယောက်ဘုရားတယောက်သာရှိတယ်လို့ဘုရားကလည်းဗျာတွေပေးထားတယ်အဲ့တော့ရှင်ဘုရားဒုက္ခနဲ့ဒုက္ခကိုဖြင့်ပြောစမ်းပါဗျာလို့ဒုက္ခနဲ့ဒုက္ခဆိုတာတပည့်တော်ရှင်ဘုရားဇံပေါင်းလို့ပြပိုက်ကမေးနော်အဲ့ဒီခါကျလို့ရှင်ခင်ဘုရားသခင်ကိုရမေကြီးကအဘိနိဗ္ဗာတိဒုက္ခအဘိနိဗ္ဗာတိနောင်တပံပရိသေရင်နေရာခြင်းအဖြစ်နောင်တပံဖြစ်ပေါ်ရခြင်းဒုက္ခဒုက္ခပဲကွာအနဘိနိဗ္ဗာတိနောင်တပံမဖြစ်ရခြင်းတည်းလီဒုက္ခဒုက္ခဒုက္ခပဲဒကာဓမ္မတို့ဖြေပုံသိရှင်းတယ်
ဖြေပုံသိခြင်းနဲ့ဒကာဓမ္မနောက်တစ်ဖန်ပြန်ဖြေရရင်နောက်တစ်ဖန်ပြန်မဖြေရရင်ဩဒါဖြင့်ပရမယံကမေးလို့ရှင်သာရိပုတ္တရာကဖြေလိုက်တာတဲ့အဘိနိဗ္ဗာတိတဖန်ဖြေရခြင်းစီလေဒုက္ခဒုက္ခပဲကွအနဘိနိဗ္ဗာတိတဖန်မဖြေရခြင်းစီလေဒုက္ခဒုက္ခပဲလို့ရှင်သာရိပုတ္တရာကဒုက္ခနဲ့ဒုက္ခဒကာဝအချင်းအချင်းဖြေလိုက်တာတင်မိပါလားတင်ပါပါနောက်တစ်ပံပရိသေရနေရရင်နောက်တစ်ပံပရိသေရမနေရရင်ဩဒါဖြင့်ဒီစကားနှလုံးမှာဒကာဓမ္မတို့အရေးကြီးသလောက်ပဲတူသလားတူပင်တူညာတော့အဖိုးမှာမဖြတ်နိုင်အောင်တန်တယ်ဆိုတဲ့အသေးပဲသက်ရောက်ပါတယ်မရောက်ကြဘူးလားနောက်တစ်ပံပရိသေရနေရရင်နောက်တစ်ပံပရိသေရမနေရရင်အဲဒါပြန်အကျေပဲပြောစမ်းပါအောင်ဘုရားရှင်ဘုရားကျင်းလွန်လာပါတယ်လို့ပြပိုက်ကမေးတဲ့အခါနောင်တပံပရိသေနေရလို့ရှိရင်ကွာတဲ့ရှင်ကြီးရှင်ငယ်စွန့်တဲ့ကိစ္စတွေအိုးရနားရသိရမယ်ကိစ္စတွေအင်းသာသမီမုံများမုံမဲ့ကိစ္စတွေသုတ်တန်တဲ့ကိုကိုအတုပဆိုပြီးဒီကလာထုံးမဲ့ကိစ္စတွေရှင်ကျင်ငယ်ကိစ္စတွေရောရှုပ်ွေပြီးဒီကလာနောက်ဘယ်ကလေးလာရမှမသိတဲ့ကိစ္စတွေဒဂရမတွေအာရချုပ်သွားမချုပ်ဘူးလားချုပ်ပါနောက်တစ်ပံပရိသေနေရရင်လေအဲ့ဒါနောက်တစ်ပံပရိသေနေရလို့ရှင်အပူနဲ့လည်းတွေ့ရမှာအေးနဲ့လည်းနေရန်လေးရန်လေးနဲ့ကော96ပါးယောဂရင်းနဲ့ကောအဲတွေ့ရတဲ့ခါကျလို့ရှင်မသားဖြစ်ခြင်းနဲ့ကောကဲဒဂရမတို့နောက်တစ်ပံဖြစ်ရတဲ့ဆင်းရဲရေတွက်လို့မှဆုံးနိုင်ကြမြင်သေးရလားအဲ့ဒါကြောင့်နောက်တစ်ပံဖြစ်ရတာဗါတဲ့နောက်တစ်ပံမဖြစ်ရတာဘာဆိုကြ။အဲဒါကြောင့်ဘုန်းကြီးများကလည်းဒကာဓမ္မတို့နောက်တစ်ပံမဖြစ်ရတဲ့အလုပ်ကိုလုပ်ကြပါဆိုရလေဒီပါဠိတော်ကြီးသောတကနိဗ္ဗာန်အင်္ဂုတ္တမှာလာတဲ့အတိုင်းဒကာဓမ္မတို့အားတဲ့ဘုန်းကြီးများကဟောရပါတယ်တဲ့လက်မသိလို့ကြားပါတယ်နော်ဟောရတယ်ပြောရတယ်ဆိုတော့လက်မသိတဲ့ပုဂ္ဂိုလ်တွေကြားတာပါပဲနောက်တစ်ပံဖြစ်ရရင်ဗါတဲ့နောက်တစ်ပံမဖြစ်ရရင်ဖြစ်ရှင်းကြပါခိုင်းဒါဖြင့်တပည့်တော်အင်မတန်ရှင်းတော်ပါ යි ဗျာဒါဖြင့်ကိုယ့်ကိုယ်ကဲတင်တဲ့အလုပ်ဆိုတာဒီကနောက်တစ်ပံမဖြစ်အောင်ကဲတင်မှတော်တော့မယ်နောက်တစ်ပံမဖြစ်အောင်ရှင်းကြပါလားကိုယ့်ကိုယ်ကဲတင်တယ်ဆိုတဲ့ဥစ္စာကိုယ့်ကိုယ်ကဒုက္ခသစ္စာကြီးကိုဒုက္ခသစ္စာကြီးကိုဒုက္ခသစ္စာဆိုတော့နိရောဓပဲဆွဲတင်ရမယ်ဒီအမသာလင်ဒကာဓမ္မတို့ကိုယ်ကိုယ်သနာတို့ကိုယ်ကိုယ်ကိုယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သောရောက်ပါတယ်ဆိုတဲ့ဥစ္စာဘုရားပါဠိတော်တွေအများကြီးရှိပါတယ်ဒါဖြင့်ကိုယ်ကိုယ်ကဲတင်တဲ့အလုပ်ဒီဒုက္ခဘက်မှာဒုက္ခဆွဲတင်တာပဲကိုယ်ကိုယ်ကဲတင်တဲ့အလုပ်ဆိုတာဘာပါလိမ့်ဒီယခုရတဲ့ခန္ဓာကြီးကဘာသစ္စာကဲဒီဒုက္ခသစ္စာကြီးကိုကဲဒီဒုက္ခသစ္စာကြီးကိုနောင်မတွေ့လို့လို့ရှင်ပဲဒုက္ခကျွကြောင်းအလုပ်ကိုလို့မဲ့ကင်အလုပ်လုပ်လိုက်တဲ့အခါကျတော့ကဲတင်ရမရောက်ဘူးလားတော့ပါဘူးဗျာဒကာရနိဗ္ဗာန်ရောက်ဘူးဟုတ်ပါဘူးဩဒါဖြင့်ဒကာရမတို့ကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်ဖြင့်ကိုယ့်ကိုယ်ကဲတင်ဖို့ရေးရဖြင့်အကြီးဆုံးအရေးထားကြပါဟုတ်ပါဘူးဗျာရှင်းကြပါလားရှင်းပါဘူးတရားလုပ်စေခြင်းလို့ဟောတာလားကိုယ့်ကိုယ်မှမသနာတဲ့အချိန်လေးရောက်နေလို့ပြောရဟောရတာလားဆိုတာလည်းခင်ဗျားတို့ကဝေဖန်ပါတော့ရှင်းကြပါလားခင်ဗျားတို့ကိုကိုကိုမသနာလို့ကလေးလူမကလေးသူငယ်လူငယ်လေးရရှိနေသေးလို့ဗျဥပဒနာလို့မလုံနိုင်သေးဘူးခင်ဗျာစားရတော့ရေးကမပြည့်စုံသေးလို့တပည့်တော်တို့မှာဗျာရှင်ဗျားတို့လိုလဲလောလောကူကူနဲ့ဆုံးခံလို့ရတာမဟုတ်တော့တပည့်တော်တို့မှာတော့မလွယ်ဘူးခင်ဗျာကိုကိုကိုကဲတင်တဲ့အလုပ်ကိုဆင်ခြင်များလဲနေဘာလဲတာပါလဲအင်းကိုကိုသနာလို့လဲတာလားမသနာလို့လဲမသနာဒီရယ်သက်ရှင်ကြိုးကြနေတာကိုရှင်ဘုရားတို့ဒီကလည်းအထူးမပြောပါနဲ့တော့ဘုရားကြမြဲကြပါရစီတော့ဆိုတဲ့အိဗေရောက်မရောက်ဘူးလားအဲ့လောက်ဆိုရတာတွေကိုလည်းတဏှာကပြောတာတွေကိုမသုံးပဲနဲ့ဉာဏ်ကဟောတာကိုသုံးပါတဏှာကဟောတာကိုဉာဏ်ကဟောတာကိုအဲဉာဏ်ကတော့ဖြင့်နင့်ကိုနေခဲ့ဥပဒနာလုံးလုံးခဲ့ဒါဘယ်သူကပြောတာပါလဲတဏှာကပြောတာတော့ဟိုနဲ့ဒီလောက်ကလောက်တော့လောက်တာပေါ့မလောက်ပါဘူးလို့မဆိုနဲ့သာသမိတွေတခါလူချင်းမတူသူချင်းမရဖြစ်နေမှာပေါ့ဒါကဘယ်သူကဟောတာတဏှာ
အဲ့ဒါတဏှာကဟောတာနဲ့ဉာဏ်ကဟောတာကိုလေတရားဓမ္မတွေဘယ်ဟာမိတ်ဆွေဘယ်ဟာယန္တုဆိုရဲခွဲလိုက်ပါဦးတဏှာကဟောတာကတော့ဉာဏ်ကဟောတာကတော့အဲမိတ်ဆွေနောက်လိုက်လို့ရှင်ချမ်းသာရကြလိမ့်မယ်နော်ယန္တုနောက်လိုက်လို့ရှင်မြုပ်ချင်းမျောချင်းလန်းခေါ်ကြတယ်မတော်နိုင်တော့မကိုတော့ပေါ်ကြတယ်တရားဝါတော့မပေါ်သေးဘူးလားဟဲ့ဒါဖြင့်တရားဓမ္မတော့လုတ်ကြပါစို့တဲ့နောင်တဘံပရိသေတွေမနေတဲ့အလုပ်လုတ်ကြပါစို့နောင်တဘံပရိသေတွေနေရရင်ပါတယ်ဗျာပရိသေတွေမနေရရင်အဲပရိသေတွေမရနေရလို့ရှိရင်ဖြင့်ဇာတိဒုက္ခဆုံးဇရာဒုက္ခဆုံးဗျာဒိဒုက္ခဆုံးမရဏဒုက္ခဆုံးဒုက္ခဟူ၍ဆုံးတာဒီနောင်တဘံပရိသေတွေမနေတာပဲပေါ်ကြဒါဖြင့်ဒီလိုလုတ်ကြစို့တရားဓမ္မနောင်တဘံပရိသေတွေမနေတဲ့အလုပ်ကိုမနေကပြောတဲ့ဝတ္ထုကိုပဲတဲ့ဆရာခင်ကိုရမေကြီးကလုတ်ပုံလုံးနေနေကွာပြောတာကိုကျွတ်တော့လုတ်ကြစုတော့ဒါဝိပဿနာလုတ်သင်တော့မှာပဲဝိပဿနာလုတ်သင်တော့မှာဒကာဓမ္မတို့ဝိပဿနာလုတ်လုတ်ကြလို့ရှိရင်ဖြင့်ဩဘာဘာလုတ်ပါလိမ့်မတော်လို့အထုတလဲမမေးကြဘဲနဲ့ကိုယ့်ကိုယ်ကဲတင်တဲ့အလုတ်ဆိုတာဆုံးမြဲချလိုက်ဝိပဿနာလုတ်ဆိုတာဘာပါလိမ့်ဒါဖြင့်ဒဂရမရေနောက်ဘုန်းကြီးကမေးလိုက်မယ်။ဇာကောင်းသမားကောင်းကြီးကမေးလိုက်မယ်။ဒဂရမကဥပဒနာများရှိကြရဲ့လား။နည်းနည်းပဲဗျာ။ခင်ဗျားတို့ကရှောက်ချင်ကြောင်။နည်းနည်းလေးပဲဗျာလို့ရတာကကိစ္စတွေကအများဆုံးလို့နည်းနည်းပဲကြေရတယ်။ဘလို့ကြေရတာပါလဲ။များများကနင့်။နည်းနည်းကြေရတော့များများကဘယ်နဲ့ဖြစ်အဲ့ဒါကျင့်တတ်တဲ့ဘောနဲ့ရှောင်းနေတဲ့အိဗယ်ကိုမရောက်ဘူးလားအဲ့ဒါကြောင့်တကားတတ်လို့ပြောသည်ဖုတ်ပါဘူးခင်ဗျားတို့ကိုယ့်ကိုယ်မသနာတတ်လို့ဟောခြင်းဖြစ်ပါတယ်သဘောကျကိုယ့်ကိုယ်ကိုယ်မသနာတတ်လို့ဟောခြင်းဖြစ်ပါတယ်ဆိုတော့သိကြပါလားအဲ့ဒါဖြင့်ဒကာဓမ္မတို့မနေ့ကဘုရင့်ရှင်ရန်တိကားလို့ဆိုရင်ရှောက်ပုံကိုဒကာဓမ္မတွေမနေ့ကကျေတွင်တော်တော်လေးပြောလို့ဒီနေ့တော့အတိုးနဲ့ပြောပြီးဒီကလာသူဖះရှိသွားလျှောက်ပြီးဖះဖြေပေးဖို့ပြောကြဉာဏ်ကြီးလေးပါရှိတယ်ဉာဏ်ဓာကြီးပဲနော်ဒကာဓမ္မတွေဒီလေးပါဘာပါလိမ့်ဉာဏ်ဓာလေးပါကိုဒီပုဂ္ဂိုလ်ကကုသဇဉ်ဉာဏ်ကအရှင်ဖះတို့အမြင်မှန်ရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်တပည့်တော်အမြင်မှန်ပြောစမ်းပါကုသဇဉ်ကမလျှောက်လားဗျာရောက်တဲ့အခါကျတော့အာရဏ6ပါးဖြစ်ဖြစ်ရှုလို့ချင်းမြင်မှန်ရပါလိမ့်မယ်ကွာမဟုတ်ဘူးလားဒါမြန်မာလိုပြန်လိုက်တယ်နော်တက္ကသောရကန္နာရှိကကာယမနဆိုရက်အာရဏ6ပါးဣဇ္ဇရိကာယရဏ6ပါးသာလို့သုံးရင်မြန်မာလိုသုံးတဲ့အခါစမျက်စိနားနာခေါင်းလျာကိုယ်စိတ်ဒါတွေကိုဖုတ်တိုင်းမှန်စွာဖြစ်ချင်းပြက်ချင်းမြင်လို့ချင်းအမြင်မှန်ပါပဲကွာလို့ပထမရန်တဲ့ကြီးရဖြေလိုက်ကဲဒကာဓမ္မတွေကသဘောကျတယ်ဖြစ်ပြက်မြင်ရင်ပါတယ်ဒီအာရဏ6ပါးဖြစ်ပြက်မြင်ရင်ပါတယ်ဟောဒကာဓမ္မတွေသာနာဒီအာရဏ6ပါးဒီကိုလူတိုင်းရှိကြတယ်ဆိုတာသိကြကြအဲဒီအဲ့ဒါရှိတာလေးကိုဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ခန္ဓာကိုယ်ရဲ့နေတာလေးကိုသဗ္ဗေသင်္ခါရအိစ္ဆဆိုတဲ့အတိုင်းအနိစ္စသဘောလေးနဲ့နေတာလေးကိုဒကာဓမ္မတွေကမြင်အောင်ကြည့်ပါတဲ့အဲ့ဒါအမြင်မှန်ပါပဲဒါကြည့်တဲ့အခါကျယောက်ျားလည်းမတွေ့ဘူးမိန်းမလည်းမတွေ့ဘူးကိုယ့်ကိုယ်လည်းမတွေ့တော့ဘာတွေ့ပါလဲအဲဖြစ်ဖြစ်တွေ့တာဒီအမြင်မနဲ့ဆိုကြဩော်ဒါဖြင့်ဒကာဓမ္မတွေကိုယ်ကလည်းဖြစ်ဖြစ်ရှိလို့အခုတခါကြည့်လိုက်တဲ့အခါလည်းဖြစ်ဖြစ်သိတဲ့ညာလေးကပေါ်လာတော့ဩဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်သိတာဖြင့်ဥက္ကမောင်ဘာဆိုကြမလဲဓမ္မတို့အမြင်မှန်ကျေနပ်ကြပါလားသိပါပါဘယ်ဒီမြင်မှန်ကလေးကိုဖြင့်ဓမ္မတွေကြည့်ပြအောင်ကြည့်ကြကြမှာဒါယန္တာကပြောတာကိုဒီယန္တာကဒီမြင်မှန်နဲ့သူနိဗ္ဗာန်ရောက်လာခဲ့ဒီတဏ္ဍမယန္တာကဗါတဲ့အဲပုရုဇဉ်ယန္တာတော့ဥက္ကမမကျေနပ်တာနဲ့သင်ပြဒီမြင်မှန်ဒီခန္ဓာ၅ပါးမဆုံးဘူးကျွင်းချက်ရှိတယ်ဆိုပြီးသွားလိုက်တော့ဒုတိယယန္တာအရှင်ဘုရားလိုပုဂ္ဂိုလ်ပဲရှိသေးတော့မေးတော့ဒုတိယယန္တာစီသွားလိုက်ဒုတိယယန္တာစီသွားပြီအရှင်ဘုရားအမြင်မှန်လေးတပိတော့မိတ်ရှိစမ်းပါဗျာလို့သက္ကနာတန်ရုံမှာဟောပြန်တော့ငါအမြင်မှန်ဆိုတာကြားမဟုတ်ပါဘူးကွာခန္ဓာ၅ပါးရ
ဖြစ်ပြမြင်အမြင်မှန်ပါပဲဒုတိယရန်တာကဘယ်လိုများဖြေလိုက်ပါလဲခန္ဓာ၅ပါးဖြစ်မှုပြမှုမြင်လို့ရှိရင်ပြန်ကွာတဘာဘာဖြစ်မှုပြမှုမြင်လို့ရှိရင်ဘယ်နဲ့လဲဩဒီကိုယ်တော်ကလည်းအကုန်ဟောတာကိုဘုကိုယ်တော်ကတော့မကုန်ဘူးပရမကိုယ်တော်က6သာဆိုတော့ခန္ဓာ၅ပါးမစုံဘူးပေါ့ဗျာဒုတိယကိုယ်တော်ကတော့စုံတော့စုံတယ်တဲ့သို့တော်လည်းတဘာနဲ့တဘာမတူတော့ဘုရားစုံစမ်းရေးဆိုတာကစုံစမ်းတာကောင်းတယ်လေဆိုပြီးရှင်ပြားလို့မြင်တဲ့ပုဂ္ဂိုလ်များပဲရှိပါသေးတယ်။ဟောတတ္တယပုဂ္ဂိုလ်ရှိသေးတယ်ကွာလို့ညွန်လိုက်တော့တတ္တယပုဂ္ဂိုလ်ဒီမှာပုရိသဉာဏ်ရောက်တော့ဘူးလား။မေးပြန်တာပဲတရားဓမ္မတို့ရှင်ပြားတပည့်တော်ပုရိသဉာဏ်လည်းဖြစ်ပါတယ်အမြင်မှန်လေးကိုရှင်ပြားတို့သုံးပါကြပါတွင်သင်ကြပါဆိုတော့အိုးပထွေယာဘောတေဇောဝါယောတခုခုဖြစ်ပြန်မြင်အမြင်မှန်ပေါ်ကွာ။ဒဂရမတို့ပုရိသေကမကျင်းတော့။ပါနေသေးတယ်ဒီကုရောကသာနေသေးတယ်။ဒီကုရောကသာနေသေးတယ်ဆိုပြီးဒီကလည်းသူစိတ်တန်ကျင်းနေတာရှိပါလား။ရှိပါဘူး။သူကျင်းတတ်တာမကျင်းတတ်တာပါတာဒဂရမတို့ဇာကာယ ानु ပဒနာတိ။ရှင်းမလား။ရှင်းပါဘူး။ပါပါလိမ့်မယ်။ကာယ ानु ပဒနာတိပ္ပံဟောတာဖြင့်ဒါလွဲတယ်လို့ဆိုစရာမြင်သေးရဲ့။ရှင်ပါဘူး။အဲ့လောက်တော့မှန်းနေတဲ့တိပ္ပံကိုပဲနဲ့ပုရိသေရန်ကဟောဒီပုဂ္ဂိုလ်ကသာပြီးချွင်းကျင်နေဟောပါလားခန္ဓာ၅ပါးတောင်မစုံပါလားဓာတ်၄ပါးဟောနေပါလားဆိုဘာပဲဟောတရားဓမ္မတို့ဖြစ်ပြမြင်လို့ရှိရင်မြင်မှန်ပဲဒါကြောင့်သတိပ္ပံပါဠိတော်ကြီးကြတော့သမုဒိယဓမ္မအနုပတိဝေယဓမ္မအနုပတိဝါလို့သမုဒိယနဲ့ဝေယအရေးကြီးတယ်ကွာမဟုတ်ဘူးလားအဲ့ဒါကြောင့်ဖြစ်ပြမြင်ဖို့အရေးကြီးတယ်ဆိုတာတရားဓမ္မတွေကြိုးစားပြီးမှတ်ပြီးခန္ဓာကိုယ်ညာစိုက်ကြစမ်းပါဘယ်လိုမှားပါလဲခန္ဓာကိုညံဆိုင်ကြစမ်းပါတဲ့ခန္ဓာညံဆိုင်လိုက်ပြီဆိုမှဖြင့်ခန္ဓာရှိတာကခန္ဓာကပဲပြောပါလိမ့်မယ်ဘုရားကပြောခန္ဓာကပြောမနော်ဘုန်းကြီးကပြောတာချင်းယုံရင်ယုံပါခန္ဓာကပြောတာဖြင့်တခါတည်းဆိုက်ဆိုက်တာယုံလိုက်ပါတော့ဆိုတာကိုဖြင့်လင်းနဲ့စွာပဲတရားဓမ္မတွေမှတ်သားခိုင်းလိုက်ပါတယ်ခန္ဓာကပြောတာဖြင့်လေလေနဲ့နဲ့မှတ်လိုက်စမ်းပါဆိုတာဒကာဓမ္မတွေတိုက်တွန်းရင်သတိပေးရင်နဲ့ပဲဒီနေ့ဟောနေပါတယ်သဘောပါကြအဲ့ဒါကြောင့်ဒကာဓမ္မတို့ဓာလေးပါးတွေကအင်းလမ်းသွားလှုပ်လိုက်ငြိမ်လိုက်တော့မရှိပြီလားဩလှုပ်လိုက်ငြိမ်လိုက်ဆိုတဲ့ဥစ္စာလှုပ်တာဒီကားလို့ရှင်လှုပ်တဲ့ဝါရောငြိမ်သွားပြန်တာဒီဝါရောဟာအကုန်ပြတ်သွားတယ်ကငင်းရနဲ့လှုပ်ပြန်တော့ထောက်ကောင်ဝါရောဆိုတဲ့ငြိမ်အောင်လှုပ်တဲ့ဝါရောဟာဥက္ကမံပြက်ပြန်လှုပ်တဲ့ဝါရောနဲ့သွားတယ်ဒါပြန်လှုပ်လိုက်ငြိမ်လိုက်ဆိုတဲ့ဥစ္စာလှုပ်တဲ့ရုပ်ကတရားငြိမ်တဲ့ရုပ်ကတရားတခြားဆိုတော့လှုပ်တဲ့ရုပ်ဖြစ်ပြက်ပြီးမှငြိမ်တဲ့ရုပ်ဒီကားလို့ရှင်ဖြစ်ပေါ်ရတယ်ဆိုတော့လှုပ်တဲ့ရုပ်လည်းဖြစ်ပြီးပြက်သွားတာငြိမ်တဲ့ရုပ်ကောငြိမ်တဲ့ရုပ်လည်းလှုပ်တဲ့ဒီနဲ့ပြင်နေတယ်သူဖြစ်ပြီးပြက်သွားတာအင်းခန္ဓာကိုယ်တစ်ခုလုံးကြည့်လိုက်တော့ဒဂရမရေရုပ်တွေကြည့်လိုက်လဲဖြစ်ပြပဲရှိပါတယ်ဒီတတ္တယယန္တာဟောတာလဲမမှန်လားဗျာမှန်ပါဗျာမှန်မယ်မှန်냐ဆိုလဲဒီပုဂ္ဂိုလ်ကလည်းချွင်းကျင်နေဟောတယ်တဲ့ခန္ဓာ၅ပါးတောင်မစုံဘူးယူပတ်ခန္ဓာတစ်ပါးတည်းဟောတယ်အရှင်မရလို့များယန္တာဖြစ်တာအမြင့်မှန်ရတာရှိပါသေးသလားလို့မေးတော့ဟောကွာတပါးရှိပါသေးတယ်မင်းသွားမေးပါဆိုပြီးဒီကရာမေးခိုင်းလိုက်လို့ဒဂရမတို့သရုပ်ခယန္တာကြီးရောက်ပြန်တယ်သရုပ်ဓာယန္တာရှိရောက်ပြန်တော့လေရှင်မယားတပည့်တော်ကုသဉ္စယံဖြစ်ပါတယ်အမြင်မှန်လေးဖြင့်ရှင်မယားမြတ်ဆုံးပါပါတွင်သင်ပါဆိုတော့ငါရှင်ဖြစ်တတ်တဲ့တရားပြတ်တာကြီးပဲအဲ့ဒါရှုအဲ့ဒါမြင်မှန်ပဲဟုတ်ပါဘူးဟုတ်သူကတာရှင်ဖြစ်တတ်တရားအဲဖြစ်တတ်တရားပြတ်တာပဲရှိတယ်ဆိုတော့ဥက္ကမကိုးပြီးပြန်ရန်ကိန်ရှိသမုဒိယဓမ္မသဗ္ဗံတဏိယောဓဓမ္မံဒီလို့သရုပ်ဓရန္တာကြီးကဟောလိုက်ပါတယ်နော်ဟောလိုက်တဲ့အခါကျလို့ရှိရင်ဒကာဓမ္မတွေတရားတော်ဖြင့်ကုန်းနေပြီကုသိုလ်ရှင်ကခြေနဲ့မခြေနဲ့ခြေနဲ့တရားကဖြင့်နေတယ်တရားကတော့ကုန်းနေပြီတဲ့ကုသိုလ်ရှင်ကမခြေနဲ့တော့ဒကာဓမ္မတို့ရန္တာတွေဆိုတာကသူတက်လာတဲ့လမ်းကတော့ဖြင့်လမ်းမှန်ကြီးကဧကမပဲသူမကျေနပ်တာတော့မတတ်နိုင်ဘူးဒီပုဂ္ဂိုလ်တွေဒီကနေရမြင်မှန်ရပြီနိဗ္ဗာန်ဆက်မြင်ကြတာရှင်းကြအဲ့ဒါတော့တရားကမှန်းနေတာတောင်မှဘုရင်ရှာရှည်မှုကလည်းချုပ်လွန်နေတယ်ဆိုတာဥပမာပေါ်လာ
ခေါ်တဲ့ခါကျတော့ရှင်ဖြင့်တဲ့သူမဲလိုက်တယ်ရှင်မရတော့ဒီမှာမကျေနပ်တော့ဘူးရှင်မရတော့ရတယ်တရားအမြင်မှန်ရတယ်တရားရှင်မရတော့ကိုယ်တိုင်ကိုထိုးသွင်းပြီးအမြင်မှန်ရတာလားသို့မဟုတ်ဘယ်ကရကြတာလဲဒီပြီးအခုအမြင်မှန်ရတဲ့ဤတွေဟာငါ့ကျင်ဘုရားသခင်ကိုရမကြီးရှိကရတာပေါ့ကွာဒါကြောင့်ဘုရားသခင်ကိုရမကြီးရှိကဒါရှုဆိုတော့တို့ဒါရှုတာပါကွာတခြားကတရားတော့မဟုတ်ပါဘူးဆိုတော့ဒါဖြင့်သေးတယ်တော့ဘယ်ဓမ္မတို့ပင်ရင်လိုက်မှာပဲဘယ်နဲ့ဖြစ်သွားပင်ရင်လိုက်မှာပဲဆိုတော့ဒီဖြင့်ကောင်းခြင်းသာစင်တဲမွင့်ရင်တော့ဦးလေးပင်ရင်လိုက်မှာပဲဆိုပြီးပင်ရင်လိုက်ပြီးခိုင်းဒါဖြင့်ဘုရားရှိကုသဇင်ရန်ရောက်ကွာဓမ္မတို့ပင်ရောက်ကွာဘုရားရှိဘုရုဇဉ်ယံရောက်ဒါကဘုရားတဲ့ဘုရုဇဉ်ယံဟောဘုရားဆိုတာတော့သဗ္ဗံသန္တာတိတိသဗ္ဗညုဆိုတဲ့အတိုင်းအလုံးစုံကုန်သိပြီးကာလသူတစ်ပါးလည်းသိမိမိသဏ္ဍာန်ဖြစ်စဉ်တွေသိပြီးကာလလာတော့ဘုရုဇဉ်ယံတော့လာပါဆိုတော့သိဘုရုဇဉ်ယံလာပြီဆိုတော့သိတော့အရှင်မြတ်တပည့်တော်ဒီကားလို့ဆိုတဲ့ချင်းအမြင်မှန်လေးရကျန်တော့ဘောပိတကလားမေးပါတယ်ဗျာမေးကြတာ၄ပါးမေးတယ်ဗျာ၄ပါးသလုံးဘ ᱹ ဒူဘ ᱹ ဒူမတူကြပါဘူးအဲ့ဒါတပည့်တော်ကလည်းဒီဟာမကျေနပ်တယ်တချို့ကချွန်းကျင်တယ်တချို့ကလုံးစုံခေါ်တယ်တချို့ကလည်းကျင်းကျင်းလေးခေါ်လိုက်ပါတယ်အဲ့ဒါကြောင့်တပည့်တော်ဒီကားလို့ရှင်ရှင်ဘုရားတန်ကြွလာဒီသိက္ခာချင်းဖြစ်ပါတယ်တပည့်တော်အမြင်မှန်လေးသနာပါဟုတ်သုပိတကလားသူကြောက်တာဘုရားရင်ဩပုဒ်ရှင်ပုဒ်ရှင်များတက်ခတ်ပါလားအမြင့်မှန်လေးရပါရဲ့ဟိုရန္တာကြီးတွေခေါ်လိုက်တယ်ဆိုတာအမြင့်မှန်ကြီးပဲဒါကိုပဲနဲ့မကျေနပ်တော့ကိုပုဂ္ဂိုလ်ကြီးတွေကတော့သူတို့ကအာရဏ6ပါးနဲ့တက်ပြီးနိဗ္ဗာန်ရောက်ခဲ့တယ်ပထမပုဂ္ဂိုလ်ပေါ့ဗျာဒုတိယပုဂ္ဂိုလ်ကခန္ဓာ5ပါးဖြစ်ဖြစ်မြင်ပြီးနိဗ္ဗာန်မြင်ခဲ့တယ်ခန္ဓာ5ပါးအဆုံးမှာနိဗ္ဗာန်ကိုဗျာဓာလေးပါးအဆုံးတတိယပုဂ္ဂိုလ်ကဓာလေးပါးဖြစ်ဖြစ်မြင်ပြီးကလည်းဓာလေးပါးအဆုံးနိဗ္ဗာန်မြင်ခဲ့တယ်လို့ခေါ်လိုက်တယ်သရုတ်တပုဂ္ဂိုလ်ကတော့အလုံးစုံသောဖြစ်တတ်တဲ့တရားဟူ၍အပြတ်မှလမ်းဆုံးတယ်ဆိုပြီးအဲ့ဒီဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ခဲ့တယ်လို့မဟုတ်ဘူးလေမှန်ပါဘူးမှန်ကြဘူးလားမှန်ပါဘူးဓာတ်6ပါးအဆုံးမှလည်းနိဗ္ဗာန်ပဲတကယ်လို့ခန္ဓာ5ပါးအဆုံးမှလည်းဓာတ်4ပါးအဆုံးမှလည်းအဲဖြစ်ပြအဆုံးမှလည်းသဘောကျရဒါပေမဲ့ဒီကိုယ်တော်4ပါးဟောတာဘယ်သူကမှားတယ်လို့တရားဓမ္မတွေကဆိုကြမှာကုသိုလ်ဉာဏ်ထင်လွဲမှုလားမှတ်ကြပါလားဘယ်လိုမှတ်ကြမလဲကုသိုလ်ဉာဏ်ထင်လွဲမှုလားမှတ်ကြပါဆိုတော့ဒကာဓမ္မတို့မသိသေးတဲ့ပုဂ္ဂိုလ်ပြောရတာဒီကဥက္ကမောင်းဆိုင်းပွဲရတာတသက်သေးနော်အဲမှာဓမ္မဝေးတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဘုရားခင်ကိုရမေကြီးကဩဒီပုဂ္ဂိုလ်မင်းကနေရာမကြတာဟိုကိုတော်တွေဟောတာကအမှန်ပဲလို့ပြီးလိုက်တွန်းလိုက်လို့ရှိရင်လည်းညာသုခမြာများခဲ့ရရှိတော့မယ်။ဘုရားသနာတော်မူလား။ဟိုရန္တာကြီးလေးပါဟောတာမှန်ပဲ။မင်းဖြင်းလို့ပြောလိုက်လို့ရှိရင်လည်းတကားကတော့မှန်ပါရဲ့။သနာတဲ့စိတ်ကြောင့်ဘုရားသခင်ကိုရမေကြီးကမပြောဘူး။သုခမောင်ကြီးတကားကတော့ပြောတယ်နော်။ဒါတော့ဘုရားကမိတ်ရှိရလား။ဘုရားကအမိတ်မရှိဘူးတကားဓမ္မတော့နော်။ခိုင်းတယ်ဘုရားကဘယ်လိုမိတ်ရှိတယ်ဆိုလို့ရှိရင်ဖြင့်ကွာတဲ့။ပေါက်ပင်ဥပမာနဲ့ငါပြမယ်ဘုရားရှင်ရမယ်ပေါက်ပင်ဥပမာနဲ့ငါပြမကွာဆိုတော့ကိန်းသူပေါ်ပမာသုတ်ကိုဥက္ကမောင်ရဲ့နော်ပေါက်ပင်ပြရတော့ပါကိုပေါက်ပင်ရောက်ပါမယ်ကျွန်မရောက်ကြနေတယ်ဒီနေ့မှပေါက်ပင်ရောက်တယ်ဥက္ကမောင်ကြီးတော့ကိုဝေးနေတယ်ခဲတာပြန်ပေါက်ပင်တော့ရောက်ပြီပေါက်ပင်ဥပမာနဲ့ငါပြမယ်ဘာတဲ့ပေါက်ပင်ဥပမာနဲ့ငါပြမယ်ဆိုတော့ဘယ်လိုပြရမှာတုံးဆိုလို့ချင်းမင်းဒီကားလို့ချင်းအဲ့ဒီလိုပောက်ပြန်နားမလဲတဲ့ပုဂ္ဂိုလ်လိုဖြစ်နေတယ်ကွာရှေးကဆရာကြီးတယောက်ရှိတယ်တဲ့ဒီဒီမြစ်ချောက်ယောဂဆွဲနေတဲ့ပုဂ္ဂိုလ်တွေကလာကြတယ်ရှေးဘက်ကလူကလာတဲ့အခါကျတော့ဆရာကြီးကျွန်တော်ဖြင့်ဒီဒီမြစ်ချောက်ဆွဲနေပါတယ်ဒီအားဖြင့်ကုပေးပါသပေးပါဆိုတော့ဆရာကြီးကကုပေးတယ်တဲ့ဟောဒီဆေးယူသွားကွာသို့တော်မင်းမင်းကဖြစ်ဆွဲရပါတော့ပေါက်သားကိုအရေးကျူးအရေးကျူးပြီးကြလားအဲ့ဒီအရေးတွေစစ်ပြီးဒီစင်းနဲ့အဲ့ဒီအရေးနဲ့ပေါက်ရင်လို့ရှိရင်မင်းမြစ်ချောက်ပျောက်ပါလိမ့်မယ်ဒီပင်မြစ်ချောက်ပျောက်ပါလိမ့်မယ်လို့ပြောလိုက်ဒါနဲ့ဟုတ်ဘုကောသွားပြီးကြလားရှာလိုက်ယောဂရှင်ကသွားရှာလိုက်တယ်ကပေါက်ပင်ကအရွက်ချတော့ဆိုတော့ဒကာဓမ္မတွေမိလောင်ငုတ်ကြည့်လို့ဖြင့်သူကတော့နားလဲတဲ့အတွက်ဒီပေါက်သားယူပြီးကြလား
ခေါင်းကအိမ်ရောက်လာတဲ့အခါရင်းသွင်းတဲ့ပြုတ်ပြီးကျိုးကျိုးပြီးအဲ့ဒီကပေါက်ရင်နဲ့ခေါင်းကဆရာကြီးပေးတဲ့ရှင်နဲ့ရောတော့တော့တီဗီမျက်ချောင်ရောကပျောက်သွားဒီလိုပဲပျောက်လိုက်တာတကယ်ကလျှောက်ဆုံးပျောက်အနောက်ကလာတယ်ပျောက်ရှေ့ကလာတယ်ပျောက်တောင်းကလာတယ်ပျောက်ပျောက်တတိယပုဂ္ဂိုလ်ကတော့ပေါက်ပင်နေဒီလိုလည်းအောင်ကြီးပြီးနေတော့ပေါက်သားခုတ်ပြီးပဲရတယ်နော်အဲ့ဒီပေါက်သားကရိုးပုံမှန်တစ်ခါတည်းကျိုးတဲ့ရင်နဲ့ဆရာကြီးပေးတဲ့ရှင်နဲ့ရောတော့လိုက်တာပျောက်သွားတယ်သရုပ်တာပုဂ္ဂိုလ်ကတော့ပောက်ပင်ကအရွတ်တွေဖားပြီးအသီးတွေဘာမှမရှိတဲ့အကြောင်းညောင်ငင်လိုဝိုင်းအုပ်နေတဲ့အချိန်မှာဒီသားသွားခုတ်ပြီးဒီမြေဒီသားကိုကျူးကျူးပြီးဒီရင်နဲ့ဆရာကြီးပြေးတဲ့ချင်းနဲ့တော့ပျောက်ပါတယ်သူတို့ပောက်ပင်တွေ့တဲ့ဇာချင်းကအချိန်ကာလမတူကြဘူးပထမပုဂ္ဂိုလ်ကဒကာဓမ္မတို့အရွတ်ချတုံးသွားတွေ့ဒုတိယပုဂ္ဂိုလ်ကအပွင့်လုံးသွားတွေ့တတိယပုဂ္ဂိုလ်ကတော့အသီးသီးတို့သရုပ်ဓာပုဂ္ဂိုလ်အသီးတွေတုံးပြီးအရွက်ဖားတဲ့အချိန်မှာတွေ့ပုံညာတူကြရဲ့တွေ့တော့ပေါက်ပင်တော့အတူတူပဲတွေ့ပုံကမတူတာအပင်ကတော့ဗျာပေါက်ပင်ကြီးပဲဆိုတာသိကြပါလားအဲ့ဒီလိုပဲကွာတဲ့မင်းကလည်းမြေတဲ့တောသားတယောက်ကမြေချောက်ဆွဲပြီးဒီကလာလာတော့ဒီလေးယောက်ပြောက်တာမြင်းနန်းနဲ့ဆရာကြီးစီကိုသူသွားတယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိပါလေဗျာအခုပေးစမ်းပါဦးဂိမ်းခုပေးတာပေါ့ကွာဟောဒီငါစိတ်တည်စိတ်ယူသွားကွာအဲ့ဒါပေါက်သားကြိုပြီးအဲ့ဒီအရင်နဲ့တောက်ကွာလို့ပြောလိုက်ပါကျွန်တော်ပေါက်သားနားမလဲဘူးနားမလဲလို့ရှင်ဟော၄ရောက်တော့ကွာပြောင်းနေပြီသွားမေးဆိုတော့ပထမပုဂ္ဂိုလ်သွားမေးလိုက်ပထမပုဂ္ဂိုလ်သွားမေးလိုက်ပါတယ်ဥပါယခင်ဗျားပေါက်သားကိုခင်ဗျားသိတယ်လို့ပြောပါလေကျုပ်ရှင်းရှင်းလင်းလင်းလေးပြောစမ်းပါကျုပ်လည်းဒီယောဂဆွဲလို့ဒီပေါက်သားအရေးကြိုပြီးတော့မှလည်းဖြစ်နေလို့ကျုပ်ပြောပါဆိုတော့ဟိုပုဂ္ဂိုလ်ကပေါက်သွားတော်တယ်သွားရှာကွာပေါက်တယ်ဆိုတာမေးလောင်မဟုတ်လို့ပဲဆိုတော့ဒကာဓမ္မတို့ဘာနဲ့တူတယ်လဲဩမေးလောင်မဟုတ်လို့ဆိုတော့ချင်းကျက်စီမရှိတဲ့ဘင်ကသေးနေဆိုမတော့ဘူးမပြောင်းချင်နေပြီကုသရှင်ရှာရှိတာသဘောကျအရှိသာငွေရမယ်သိရသားနဲ့ပဲရှိလက်တိုက်ထားတယ်သူမသွားပဲနေတယ်လို့နဲ့တူနေတာပေါ့ကုသရှင်အတေရှုပ်ပါလားဒီနေ့ပြသရာဖြစ်နေတယ်ငွေတောင်ပွားမည်သိဘူးဆိုတော့လက်ဖြင့်ဆုံးကျင်လို့နဲ့တူတဲ့သူကကုသဇင်အသိရှုပ်ပါတယ်ဆိုတော့သဘောပါကြအဲ့ဒီလိုလဲရှုပ်ပြီးဒီကလာမနေကြပါနဲ့ဆိုတော့ကုသဇင်ကအမတ္တမဘုနမိတ်လိုက်ဒီလောကီလိုက်နေဒိဋ္ဌိပတ်တွေကအတော်သာနံတော်ဥက္ကမောကြောက်เสียသိကောင်းတယ်နော်ပြီးတော့သက်ကြီးစကားသက်ငယ်ကြမဟုတ်တာတွေကလည်းတချို့ပါနေတာတွေကဒုံကြီးရှိတယ်မရှိပဲဘူးလားဗျာကဲအဲ့ဒါလေးကိုလည်းရှောင်ပြီးဒီကလာသူတော်ကောင်းလို့လုတ်တဲ့နေဟာမင်္ဂလာရှိတဲ့နေလို့သာမှတ်ပြသူတော်ကောင်းလို့လုတ်တဲ့နေဟာအဲသူနဲ့ခတ်တန်သူမင်္ဂလာဆိုကောင်းကောင်းနဲ့ခတ်ကောင်းကောင်းမင်္ဂလာနဲ့ဂျုံတဲ့နေဟာခမည်းတော်သူတော်ကောင်းစလုတ်တဲ့ချိန်ဟာဖြင့်ပြသရာသောရဲ့ရစာသောရက်ပုတ်သောရက်ကန်းသောရွေးမနေနဲ့အော်မင်္ဂလာရှိတဲ့နေပဲသူတော်ကောင်းယရနာဝင်တဲ့နေပဲမှတ်လိုက်နေရွေးရက်ရွေးမနေကြပါနဲ့လို့ပြောလိုက်နော်ရွေးနေလို့ရှိရင်ခင်ဗျားတို့ဥပဒနာရှိမှတောင်ရဲရွေးနေမယ်ဆိုရင်ဖြင့်နောက်ကုန်ရတပါမှရအထုတော်မယ်ဆိုတော့ဒီချမသိနိုင်ဘူးအဲ့ဒါရဲရွေးမှုကြောင့်အန္တရာယ်ဖြစ်သွားတာဒါကြောင့်ဃာရမတွေဘာမှရွေးမနေနဲ့သူတော်ကောင်းလို့လုပ်တဲ့ချိန်ဟာယရနာဝင်တဲ့ချိန်သာမှတ်ပြီတော့မင်္ဂလာရှိတဲ့ချိန်ကောခဲဒါပြန်မိဘလို့ကျွေးတာတောင်ဘုရားခင်ကလုတ်ကျွေးတဲ့ချိန်မင်္ဂလာချိန်กว่าလို့မဟုတ်ဘူးပြကြရရရပါသေးလားမပါပါဘူးဗျတကယ်တရားနိစ္စဓမ္မစရိယဆိုတာအလူပေးတဲ့နေရာပါနေတယ်ပြကြရနေပေးလေဓာနိစ္စဓမ္မစရိယပဲရရဇာနေပေးကောမြေပုတ်ရကန်းနေနေပေးကောဣဒ္ဓမင်္ဂလာမုဒ္ဓမန်လို့ခရားဟောတယ်ဒီမင်းအဲ့နာမြတ်တဲ့မင်္ဂလာလို့ဟောထားတော့ပြကြရနေလူလည်းမြတ်တယ်ဟောတာခင်ဗျားတို့ပြဿနာနေကြလို့ရှင်ဘာဖြစ်အောင်တော့မလို့လူဒီလိုဖြစ်နေတာခင်ဗျားတို့ကသူများပြောတာကြသူများပါးစပ်ကိုလမ်းဆုံးနေတဲ့အတိတ်ပဲဟာလေကိုယ့်လက်တွေဆုံရှုံကြီးဖြစ်မဖြစ်ပေဘူးလားအေးအဲ့ဒီလိုကုသိုလ်ရှင်ရှာရှည်တယ်ဆိုတာလေးသတ်မိလို့ပြောပါတယ်နောက်ရှည်ကြအောင်လားခင်ဗျားတို့အေးအိမ်ကြမှရှည်ကြနော်ဒီကြောင့်ဒီနေရာရှည်လို့တော့မဖြစ်ဘူးအင်းကြတာမဟုတ်ဘူးသတိစကားသိငယ်ကြလောကီတရဟုတ်ပြီရှိမဟုတ်ပြီရှိအကုန်ပဲလည်းဘယ်ဟုတ်မလဲအမိမကအော်လိုက်ယောက်ျားကယောင်ချချမ်းလဲဆိုအေးဟုတ်တော့မယ်ဆိုပြီးဒီကလာတော်ရကြကြလို့ရှိရင်ဖြင့်မဟုတ်တာတွေပါလာတတ်တယ်ဥက္ကမောမပါဘူးလား
မင်းတို့မသိပါဘူးဆိုပြီးယောက်ျားကသံဃာတွေကောင်းမရှိဘူးလားအဲ့ဒါတွေလည်းအများကြီးကြုံကြဆုံးကြတာပါတယ်ဆိုတာအဲ့ဒါဒိဋ္ဌိမပြုတ်သေးလို့လာတာလေနော်ဘယ်ကလာတာပါလဲအဲသက္ကာဒိဋ္ဌိမပြုတ်သေးရကလာတာဆိုတာရှင်းတတ်ပလားခိုင်းတာပြန်ဘုရားဖခင်ကိုရမေကြီးကပေါက်ပင်ဥမာနဲ့ပြလိုက်တော့ဘုရင်ကဒေါသကရွတ်ချတဲ့ချိန်သွားပြီးတဲ့ခါလာတယောက်ကပြောလိုက်တဲ့အခါသူဒီရွတ်ချတဲ့ပင်ကဖြင့်မိလောင်ငုံနဲ့တူတော့သူမပေါက်လို့ပါဘူးယောဂံပြောက်ခြင်းနေပါစီဆိုတဲ့ဥစ္စာလဲတော်တော်ဆိုးတယ်လူပဲကိလေသာယောဂပြောက်တဲ့ဥစ္စာအမှန်တော့မကောင်းဘူးလားကောင်းမယ်ကောင်းရတော့လေဒီနေ့တရားသွားထုတ်မယ်အိမ်ကနေပြီးသွန့်ပြီးအထုတ်တော့မယ်ဆိုတော့ရက်ကလေးများရွေးစင်ညာသေးလားဟုတ်ကဲ့လားခင်မရွေးနဲ့တော့ဒကာဓမ္မတို့ရွေးမနေနဲ့ဒီလိုစိတ်အားထုတ်ခြင်းတဲ့စိတ်ပေါ်လာတဲ့နေ့ဟာမင်္ဂလာရှိတဲ့နေ့ပါအဲ့ဒါသူနဲ့ခါတာသူမင်္ဂလာသူဘာဘာတော့သူဥဋ္ဌိတံဆိုတော့ကောင်းသောထားခြင်းကောင်းသောနှိုးခြင်းဟာဒါပါပဲသူခဏောတဲ့ကောင်းသောခဏလည်းအခုပေါ်လာတဲ့ခဏလေးကကောင်းတဲ့ခဏပါပဲလို့ကြည်ကြီးများမှာလာပါတယ်သုတ္တနိဗ္ဗာန်မှာနော်ခိုင်းတာနဲ့ဥက္ကမောင်ဒီပုဂ္ဂိုလ်ကဒီပေါက်မြက်သွားပြီဒီပင်ကိုသူဘုဘုကပြောတဲ့အတိုင်းသူကယူခြင်းနဲ့စိတ်မျိုးရှိရလားရှိပါဘူးဗျာ။ဒါနဲ့ပရမပုဂ္ဂိုလ်သူသွားမေးတော့ပောက်ပင်ဟာကွာမိလောင်ငုံနဲ့တူတယ်ဆိုတာနဲ့သူ့စိတ်ထဲတောက်ချင်တဲ့စိတ်ကိုပျောက်ထွက်တယ်။မှန်ပါဗျာ။ခင်များလို့ပောက်ပင်သေးတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်များရှိသေးတယ်ဆိုတော့ဟိုနန်းရှိတယ်ကွာဆိုပြီးသွားတော့ခင်များကျုပ်ပောက်ရည်နဲ့တောက်ရမယ်ဆိုလို့ခင်များလည်းပောက်ပင်သေးတယ်ဆိုလို့ကျုပ်ပောက်ပင်အကြောင်းပြောစမ်းပါဆိုတော့ပောက်ပင်ဆိုတာကွာနီးနေတဲ့ပင်တော်တယ်ကွာအဲ့ဒါပင်လုံးနေနေပောက်ပင်လာမှโยเคดาคนงามมีละมุเนี่ยอกุรอคนงามอเมอกุอณีဆိုတော့သူตันเนี่ยရှိตันเนี่ยရှိဒီလိုဖြစ်နေပြီဘုရုဇဉ်ยันဒီလိုဖြစ်နေပြီဆိုတော့ဥပမာအဖြစ်ဘုရားဟောလိုက်တာဥက္ကမောရိမ့်မိဗလားဒါနဲ့သူဒီနေဖြစ်နေတော့အရင်ပေါက်ပင်လည်းမတူဘူးဆိုသူစိတ်တယ်ตันเนี่ยရှင်းရလားမရှင်းတာလည်းခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ပြောစမ်းပါဦးဗျာဆိုတော့ဟိုတတ္တယပုဂ္ဂိုလ်ရှိသွားခိုင်းတော့တတ္တယပုဂ္ဂိုလ်ကသူနဲ့တွေ့တဲ့အခါကျတော့ကျုပ်ပေါက်ပင်အကြောင်းပြောစမ်းပါဗျာကျုပ်မလည်းဒီဝေဒနာနဲ့ပေါက်မြစ်သွေးတော့မှာပေါက်မြစ်ကိုပြုတ်ပောက်သွားမယ်ဆိုလို့သိနေရောမယ်ဆိုလို့ကျုပ်ရှားပါတယ်အိုးပေါက်ပင်ဆိုတာကွာသံလေးကြည်သားအိမ်ကြီးတယ်လို့တွေ့လာမြည်သိနေတဲ့ပင်တွေ့ရင်ပေါက်ပင်လာမှာဆိုတော့သူတွေ့ဘူးလားသူပြောတယ်တော့ပေါက်ပင်ပြားသေးလားဒီဟာပေါက်ပင်ကြီးပဲမဟုတ်လားတဲ့အားလုံးပါဟောသူကလည်းရှုပ်နေတာဟိုပေါက်ပင်ကတော့ပေါက်ပင်ပဲမီးလောင်ထားတဲ့အရွက်ချနေတော့ဟာလည်းပါပဲနော်ပေါက်ပင်ပါပဲအပွင့်နေပွင့်နေတော့ပေါက်ပင်ပါပဲအသီးတွေသီးနေတော့ပေါက်ပင်ပါပဲဆိုတော့ဩပေါက်ပင်ဆိုတာမျိုးမျိုးကိုလို့သူစိတ်ထဲမှာသံရရှိဒါနဲ့ခင်ဗျားလို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ဘယ်နှများရှိသေးတော့ဆိုတော့ဥက္ကမောသွားလို့ပြီးကြမရှိပါဘူးသွားလို့ကိုမပြီးတော့ဒါဆိုလေးခေါက်ပြောင်းတော့သွားပြရစီဦးဗျာဖခင်ကလည်းလေးခေါက်ဟောထားတာပေါ့ဒါနဲ့နိုင်ရှိတော်မှာလဲသိုးရသေးတယ်ဒကာဓမ္မတို့ဒီလိုသွားတော့ခင်ဗျားတို့ပေါ့ပင်သိတဲ့ပုဂ္ဂိုလ်ရှိရပါဟိုနားမှာဆိုပြီးသွားပြန်တော့ဇာယီကျုပ်ကလည်းမြစ်ချောက်ပြီးပြီးဆွဲနေတဲ့အတက်ပေါ့မြင်တဲ့သပေါ့သားကိုကြိုပြီးသွားရမယ်ဆိုလို့ကျုပ်ပေါ့ပင်အကြောင်းသိကြတယ်ခင်ဗျားလည်းသိတယ်လို့ကျန်ဘေးကပုဂ္ဂိုလ်တွေကပြောကြတယ်အပေါ့ပင်ပြောစမ်းမအောင်ခင်ဗျားမြင်မှုတဲ့အတိုင်းဆိုတော့ပေါ့ပင်ဆိုတာကွာအရွက်တွေဖားဖားခြင်းနဲ့ညောင်မင်ဝိုင်းကြီးလိုနေတယ်ဘွားကြသွားတယ်ဘွားကြအရွက်ဖားလို့ဘွားတွေ့ဒါနဲ့ဘုရုဇင်ရမှာဒီခုနကပြောခဲ့တဲ့ယောဂတဲ့မှာတကဝရေပေါက်ပြရသေးရဲ့လားအဲ့တော့မင်းဟာလည်းအဲ့ဒီလိုဖြစ်နေပြီกว่าတယ်စင်စစ်တော့ဖြစ်ရင်ဟိုရန်တကြီးလေးပါဟောတာဟာပေါက်ပင်တစ်ခုတည်းဖြစ်ပြပြောတာရိပ်ပြီလားပါတယ်တော့အဲပေါက်ပင်တစ်ခုတည်းပဲတော့ရုပ်ရှုလည်းဖြစ်ပြမြင်မှုရေးကြည့်တယ်အာရဏ၆ပါးရှုလည်းဗာမြင်မှုရေးကြည့်တယ်ကဲခန္ဓာ၅ပါးရှုပြန်တော့သဘောပါဓာတ်၄ပါးရှုပြန်တော့ကဲနောက်ဆုံးပုဂ္ဂိုလ်ကတော့ဖြစ်ပျက်ကိုတည့်ရဲ့ဟောချနောက်ဆုံးပုဂ္ဂိုလ်ကတော့ဘယ်လိုဟောလိုက်ပါလိမ့်အဲဒီပုဂ္ဂိုလ်ပြောတဲ့တရားမလဲအာလုံးတရားနာတဲ့ပုဂ္ဂိုလ်တွေစကားမကုန်သေးဘူးလားအဲ့ဒါမင်းကသာပောက်ပင်ရှာသလိုရှာနေတာကွာတဲ့စင်စစ်ကဖြင့်မင်းရှာတာဟိုဟိုပုဂ္ဂိုလ်ကလည်းသူကဒကာဓမ္မတို့6ပါးနဲ့တက်လာလို့နိဗ္ဗာန်မြင်တာပဲပထမပုဂ္ဂိုလ်ကဒုတိယပုဂ္ဂိုလ်ကခန္ဓာ5ပါးဖြစ်ဖြစ်အဆုံးမှနိဗ္ဗာန်မြင်တယ်တတိယပုဂ္ဂိုလ်ကလည်းဓာတ်4ပါးအဆုံးမှသရုတ်ကပုဂ္ဂိုလ်ကဖြစ်ဖြစ်အဆုံးမှ
နိဗ္ဗာန်မြင်တယ်ဆိုတာသဘောကျ။အဲ့ဒါကြောင့်တရားဓမ္မတို့သုံးအောင်လိုက်လို့ရှိရင်ဖြင့်ဖြစ်ပြည့်သုံးအောင်လိုက်လို့ရှိရင်ဖြင့်အားလုံးတရားဓမ္မတွေဖြစ်ပြည့်သုံးမှာနိဗ္ဗာန်ပဲ။မှန်ပါဗျာ။ကိုယ်ခန္ဓာကြီးတဲ့ဘာတွေရှိနေလဲ။ယောက်ျားနဲ့ဘာရှိတယ်။ကလေးငယ်အဲအပြူရွယ်လေးတွေမှာအဖွားကြီးဖိုးကြီးတွေမှာသေကံကြီးတွေမှာဘာဖြစ်သေးလဲကိုရှိတာကိုရှိရုံပဲပေါ့တင်ကြီးပဲမဟုတ်လားဟိုအိုရာနဲ့ပေါ့အိုရာနဲ့ပဲကျက်တယ်မရှိဘူးလို့လုံးနေလို့မလို့ငယ်ငယ်လေးမို့လဲကျက်တယ်မရှိဘူးလို့လုံးနေဖို့မလိုပါဘူးခဏငါတိုင်းမှာပဲဘုရားရှင်ရန်ရှာရှည်တယ်လို့ရှင်းမနေပဲနဲ့ဘုရားကဟေးဘုရားရှင်ရန်မင်းဒီကားလို့ရှင်ဖြစ်ဖြစ်ပြည့်ရှုဆိုတဲ့အဓိပ္ပာယ်ပြောလိုက်ပါတယ်။သဘောကျ။ဘာရှုရမလဲ။ရှင်းကြပြီနော်။ဒီကဓမ္မတွေလက်ခံထားမှာပါပါလေး။အဲဝေဒနာရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမှာလဲ။စိတ်ရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမှာလဲ။ရုပ်ရှုဆိုတဲ့ပုဂ္ဂိုလ်ကို။အဲသင်ညာသင်္ကာရဆိုတဲ့ဓမ္မ ानु ပါဒနာရှုဆိုတဲ့ပုဂ္ဂိုလ်ကို။သစ္စာရှုဆိုတဲ့ပုဂ္ဂိုလ်ကဖြစ်ပြည့်ရအောင်ရှာရမှာပဲသစ္စာဖြစ်ပြာသစ္စာပဲအဲ့တော့ဒကာဓမ္မတို့တရားဟာတခါတည်းဟောဒီတလုံးတွေ့ကိုရေးကြည့်တာပါလားဆိုတာပေါ့ဖွင့်နေကဒကာဓမ္မတွေသိတဲ့တဲ့ဘုရားဥပမာပြေးလိုက်တာဥက္ကမောင်တဲကောင်းမိလောင်ငုံနေတူတဲ့ဘင်ကအသားယူပြီးကြိုပြီးတော့ပြောင်းပါညီးနေတဲ့ဘင်ကအသားယူပြီးကြိုတော့ရင်ဟောအဲဗန္ဓရဲ့တွဲလုံးကြီးသိနေတဲ့ပေါက်ပင်ကနေပြီးအသာယူပြီးကျူတော့ပေါ့အဲကျူတော့ရင်ပြောင်းပါပြီဒီမှာလည်းဖြစ်ပြည့်ရှင်နိဗ္ဗာန်ရောက်ပါပဲမှန်ပါဗျာသဘောပါကြဖြစ်ပြည့်ရှင်နိဗ္ဗာန်သဘောကျဗလားအဲ့ဒါလေးဘုန်းကြီးကဒကာဓမ္မတွေဘုရားသခင်ကိုရမေကြီးကလည်းမင်းကပေါက်ပင်ရှာတဲ့ပုဂ္ဂိုလ်လူဖြစ်နေပြီမင်းကမသိတာသင်ချက်ဟုတ်ကိုယ်တော်ကြီးပြောတာကတော့ဖြစ်သူတို့နှလုံးသွင်းတိုင်းသူတို့ပြောတာဖြစ်လေတော့ကြောင့်ဒဂရမတွေအပန်းကြီးပဲတဲ့သူတို့နှလုံးသွင်းတိုင်းသူတို့ပြောတဲ့သူတို့ကျင့်စဉ်တိုင်းသူတို့ပြောတော့ဖြစ်ပြမှာလမ်းဆုံးပြီးအမှန်လေးကြီးမရောက်ကြဘူးလားဒါမြင်ဘေယန္တာပြောတာကမှားသေးတယ်ဉာဏ်အာရဏ၆ပါးဖြစ်ပြမြင်နိဗ္ဗာန်ရောက်ပါတယ်သဘောကျငကန္နာ၅ပါးဖြစ်ပြမြင်ဇာလေးပါးဖြစ်ပြမြင်အလုံးစုံသောတရားတွေဖြစ်ပြမြင်ဘုရားတရားဓမ္မတို့ဒီပေါက်သားကြီးပဲမကြဘူးလားကိုယ်နေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလားအရွက်ချနေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလားအသေးသေးနေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလားအရွက်ဖားနေတုန်းကပေါက်သားမဟုတ်ဘူးလို့ဆိုမလားပေါက်သားတစ်ခုသာအဓိကထားပါဒါပြင်မိလောင်ငုပ်ကြီးနေတာကိုလည်းဥက္ကမောင်ဒီကမထားပါနဲ့ဤနေတာလဲအဲတန်လျက်လို့သိနေတာလေကိုမကြပါနဲ့အယောဖာကြီးနဲ့နေတာကတော့မကြပါနဲ့ဒီအသားထဲမှာရှိတဲ့ဩဇာကိုရဝေးရေးကြည့်ပါလေအသားခုတ်ပြီးရကျူလိုက်တဲ့ခါကြီးထဲမှာရှိစေဩဇာတွေကျွတ်တို့ထုတ်ယူနိုင်ဖို့ရေးကြည့်ဒီမလဲ6ပါးရှိလဲဖြစ်ပြဲအစီထုတ်ယူပါ9ပါးရှိလဲသဘောကျ4ပါးရှိပါ2ပါးရှိတော့အဲ2ပါးရှိတော့ဖြစ်ပြဲအစီတောင်ထုတ်เสียမလို့ဘူးသူဖြစ်ပြဲဟောထားပြီသဘောကျဒါဖြင့်ဒီတရားတွေကနိဗ္ဗာန်မရောက်တဲ့တရားလို့ဆိုရရှိသေးရဲ့ဒါဖြင့်ဒကာရမတွေဘာမှရှုပ်နေတဲ့ခန္ဓာရှိတဲ့နိဗ္ဗာန်ရောက်မှာပဲအာယတနာရှုပ်တယ်ဓာတ်ရှုပ်တယ်သို့တော့ဘယ်လိုမှရောက်မတုံးလို့မေးတဲ့အခါကျလို့ရှင်ဖြစ်ဖြစ်ပြည့်ကြည့်အောင်အကုန်ဝင်မရသဘောကျဖြစ်ပြည့်ကြည့်အောင်အကုန်ဝင်မရမယ်ဖြစ်ပြည့်မဝင်လို့ရှိရင်အဲဒကာရမတွေရှင်းမလားအဲ့တော့ဘုရားရှင်ကရှားသာရှင်းနေတဲ့လူရင်းဆိုင်ကသဘောပါဒါဖြင့်ဒကာဓမ္မတို့ဘာကိုကျွတ်လို့ဒီကထားမလဲဈေးပြေဒီကထားလိမ့်မယ်ဆိုတာသိကြမလားဝေဒနာရှိတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမလဲစိတ်ရှိတဲ့ပုဂ္ဂိုလ်လည်းသဘောပါလားဒါလေးပါရှိတဲ့ပုဂ္ဂိုလ်ရှင်းပြီနော်အဲ့တော့ဖြစ်ပြည့်ရှိလိုက်တဲ့အခါကျတော့ဖြစ်ပြည့်မြင်တာသည်ယထာဘူတညာရှုပါများလားတော့ဖြစ်ပြက်မုံတော့ဘာညာခေါ်မလဲဟာဖြစ်ပြက်တွေရှင်ရမတတ်နဲ့သုံးတော့ဘာညာခေါ်မလဲဒါဖြင့်ဖြစ်ပြက်မြင်ဘာညာခေါ်မလဲဖြစ်ပြက်မုံရင်ဖြစ်ပြက်သုံးသွားပြီဗျာရှင်ရမတတ်နဲ့အဲ့ဒီ
ဒီလမ်းနဲ့သာလိုက်မယ်ဆိုရင်ဒကာရမတို့သိသိချာချာနိဗ္ဗာန်ကိုရပါတယ်။တေဂံဤမြဲ့ကြရရှိသေးလား။ရှိပါဘူးဗျာ။နိဗ္ဗာန်မြင်ပြီးတဲ့ပုဂ္ဂိုလ်ဒီလေးခါလောက်မြင်တယ်ဆိုရင်နောက်ခန္ဓာရမရခြင်းကြောင့်လေနောက်ခန္ဓာမဖြစ်ခြင်းသည်ဒုက္ခပဲဆိုတဲ့စီကောမရောက်ဘူးလား။ရှိပါဘူးဗျာ။ကဲသေလဲသေတဲ့ဒီလိုရပြီးတဲ့ပုဂ္ဂိုလ်ကျတော့ဒကာရမတို့မြဲ့ခြင်းငယ်ကောရှိပါဘူးဗျာ။နောက်ဒုက္ခကောရှိပါဘူးဗျာ။နေကြီးငယ်လည်းမကြရနောက်တော့ခါလည်းမရရဆိုတော့ဖြင့်ဩဒီဖြစ်တဲ့တလုံးကိုငါတို့အဆုံးလိုက်မှသာရင်ကိစ္စပြီးမယ်ဆိုတာယနေ့သဘောကျရှင်းပြီနော်နောက်ပြန်ကြတော့ဖြစ်ပြသေးသေးချာချာလိုက်ပုံနဲ့တော့ပြအောင်မယ်ယနေ့နိုင်ရှိသည်